စိတ်ဆိုင်လေးတွေကအရန်လာမှာပဲเนาะမျက်ရည်အောင်ကြားရတယ်သူတို့တယောက်ဆောင်တာကိုနားထောင်နေတယ်ကိုကနားနဲ့ပဲနားထောင်နေရတာမှာကိုမျက်ရည်ရောင်ကြားခဲ့ရတယ်ပေါ့နော်ကိုခတ်ခဲ့ရတယ်အများကြီးရှေ့ကိုကမြင်နေအောင်မြင်ကြအောင်ဆောင်ရတယ်ပြီးတော့သူ့နေရာကိုဝန်ခံစားရတယ်ပြီးရင်သူတို့လှုပ်တလို့သူတို့သွားတလို့သူတို့စားတလို့ပေါ့နော်ဟိုအများကြီးလေ့ကျင့်ပြင်ဆင်ခဲ့ရတယ်ပေါ့နော်အဲ့လိုလေးတော့ရှိတယ်မျက်နှင်ကားလေးလေ့လာရဲဟိုကပါဆောင်းဟိတ်ကိုလာသူ့ရဲ့ကားလေးလည်းကြည့်ရဲအဲ့ကလားကားမှာဆို black ပေါ့ထောက်မှာတော့ကရိုက်ထားရဲ့ကားလေးလည်းအော်ကြည့်ခဲ့တယ်ပေါ့ဟုတ်ဒီနေ့ပွဲကတော့အော်ဂါဒီဇာရိုက်တာရုပ်ရှင်ဇာကားကြီးမှာပါဝင်ထားတဲ့အတွက်ဒီပွဲလေးကိုတက်ဖြစ်တာပါ။ကားလေးရဲ့မှာကျအော်ဂါမျက်မြင်ကောင်မလေးပေါ့နော်။မျက်မြင်ကောင်မလေးအဖြစ်နဲ့ပါဝင်ထားပါဗျ။အဲပြီးတော့ဒါကုမလဖူးရဲ့ character တစ်ခုဖြစ်တဲ့အတွက်အရန်လဲစူးစမ်းထားတယ်။အရန်လဲရင်ခုန်နေပါဗျ။အော်ခက်ခဲရဲ့အများကြီးရှေ့ကိုကမြင်နေအောင်မြင်ကြအောင်ဆောင်ရပြီးတော့သူ့နေရာကိုဝန်ခံစားရတယ်။ပြီးရင်သူတို့လှုပ်တလို့သူသွားတလို့သူတို့စားတလို့ပေါ့နော်။အော်အများကြီးလေ့ကျင့်ပြင်ဆင်ခဲ့ရတယ်ပေါ့နော်။အဲ့လိုလေးတော့ရှိတယ်။အဲသူတို့လမ်းလျှောက်တာကစားသူတို့သွားတာစားတာအဲ့လိုမျိုးအော်ဒီစကားကိုလက်ခံပြီးရတဲ့အချိန်မှာအိမ်မှာအရင်လေးကျင့်ခဲ့ရတယ်ပေါ့နော်သူတို့အော်ကလေတကယ်တော့မျက်စိမြင်နေရပါဘူးနော်အောက်ခါကျအော်မရရင်ကြိုကြည့်တာကြိုကြည့်တာကြိုကြည့်တာပြီးတော့မှာပေါ့နော်အဲ့လိုမျိုးသူဟိုမျက်မမြင်နေရကြသူတို့မှလမ်းလျှောက်တော့လေးပါတယ်လမ်းလျှောက်တော့လေးပါတဲ့အခါကျအဲ့အလေးနဲ့ပေါ့နော်ဟိုကိုသွားတယ်ပေါ့အဲ့ဒါကတော့အဆင်ပြေပါတယ်ဟုတ်လိလာခဲ့တဲ့အော်ပြီးတော့ခါကျတော့အဲ့သူတို့စီမှာသူတို့တင်တဲ့ကြောင့်မှာအော်သွားလိလာတယ်ပြီးတော့ခါကျတော့အော်တို့ရဲ့တိုင်အိမ်ကမှာအရင်တော့မျက်မမြင်နှိပ်ခမ်းရှိရဲ့အဲ့တော့ခါကျတော့အော်အိမ်ပေါ်ကြီးလိုက်တာနဲ့မြင်နေရတယ်သူတို့သွားတဲ့ပုံတွေစားတဲ့ပုံတွေမနဲ့ဆိုသူတို့အပြင်သွားတယ်သူတို့တယောက်ထဲသွားတာကရှားတယ်ပေါ့နော်သူနှစ်ယောက်တည်းသွားလေးရှိရဲ့သူလမ်းလျှောက်ရင်ဘလို့ဒုတ်ကလေးကိုကင်လဲအဲ့ဒါလေးကစားအော်အသေးစိတ်လိလာခဲ့တယ်ပြီးတော့ဒါအပြင်ပေါ့နော်အပြင်မှာအော်ဒီလိုလေးလိလာခဲ့တယ်ဇကားရဲ့မှာကျအော်ကိုရီးယားဘက်ကောကလားကားတွေရောအော်ကြည့်ခဲ့တယ်ကြည့်ခဲ့ပြီးတော့မှသူတို့စီကနေကောင်းတဲ့အချက်လေးယူတယ်ကိုကအသက်ဖြစ်တဲ့အတွက်လိုအပ်ချက်တွေရောရှိနေအောင်မယ်ဆိုတော့တည်တယ်ဒါပေမဲ့ကိုတတ်နိုင်သမျှအကောင်းဆုံးကြိုးစားခဲ့ပါတယ်အော်ကိုမင်းဖုံးမြက်ကစီနီယာလေးနော်ဒီကားမှာမှစုံတာမဟုတ်ဘူးအော်ကိုမင်းဖုံးမြက်ကိုပထမဦးဆုံးစုံခဲ့တာကြတော့စိတ်တလုံးမှာပေါ့မှာကိုဖုံးမိနဲ့ဆောင်ခဲ့တယ်ပြီးတော့ဒီကြားထဲမှာကြောင်ညာလေးတွေဆောင်တယ်ကိုကြီးနဲ့ကဒီနောက်ပိုင်းကိုဇက်တိုက်ဆောင်နေတာဆိုတော့လေကိုကြီးကအရန်လဲသဘောကောင်းတယ်အရန်လဲတယောက်ဆောင်ကောင်းတယ်ပြီးတော့ဂျူနီယာလေးတို့တွဲခေါ်တယ်ပေါ့အော်ဆိုလဲတွဲခေါ်ပေးတယ်ညီမလေးဘယ်လိုလုပ်ချင်တော့ကိုကြီးကတော့ဒီလိုလေးလုပ်ချင်တယ်အော်ဘယ်လိုလုပ်မလဲဆိုတော့အော်ဒီလိုလေးလုပ်ချင်တယ်ကိုကြီးဆိုအဲနှစ်ယောက်သားညှိယူပါတယ်အဆင်ပြေတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ညင်းညင်းကားလေးလေးလာရဲဟိုကပါဆောင်းဟိတ်ကိုလာသူ့ရဲ့ကားလေးလည်းကြည့်ရဲအဲကလားကားမှာဆို black ပေါ့ထောက်မှာတော့ရိုက်ထားတဲ့ကားလေးလည်းအော်ကြည့်ရဲတယ်ပေါ့ဟုတ်ဘလူးရီကွာချားလေးဆိုတော့အဲ့ဒါတော့အော်ကကြာလေငယ်ဆိုတဲ့အတွက်အရင်ကတော့မပြောတတ်ဘူးလေနော်ဒါပေမဲ့သူ့အနေနဲ့သူတော့ကွာချားရတယ်သူတို့ကလေဘလူးပြောမယ်ဒီဇကားလေးပေါ့သူတို့ငွေချင်းလေးရောက်ပေါ့နော်ကြီးပြင်းလာကြတယ်အော်ရောကကြာတော့သူတို့စီမှာပါလာတဲ့သူတို့နဲ့မှဆက်နွယ်လာတဲ့သူလေးတွေပေါ့နော်တဦးတယောက်ချင်းစီလေးဖြစ်တဲ့အတွက်ဒီကားလေးကိုအော်မြင်လာကြတော့လေအပညာတကြီးဖြစ်ဖို့ကြောင်းလာတယ်ပညာတကြီးဖြစ်စေကြီးလုံးမဲ့ professor ji long me me do so lo ngai jesus shin ta ngai chin ni ta la de de ne pi de ne cha thong twa tiao ko tle da sa ne twa chu du ngaw wet thai ngaw uniform tan bu cha ma twa au la တကယ်ဘဝပေါ့နော်တကယ်ဘဝတွေတကယ်ဇိုက်တွေပါတဲ့ကားလေးလို့အော်မြင်နေပြီးတော့သူတို့ပုံပေါ်ထားတယ်လေကိုနေဝင်းတို့ဆိုလဲတေးဥဆောင်တာအရန်အကောင်းတယ်ကိုကြီးတို့လေအဲ့လိုမျိုးအားကြရတယ်အကုန်လုံးစီနီယာအကုန်မတွေကအော်အတွက်အတူယူကြရတယ်ကြည့်ပဲပေါ့နော်ဟုတ်ဒီကားနဲ့ပတ်သက်အမတ်တရဆိုလို့ရှိရင်တော့အော်ကအဲ့ပေါ့နော်အော်နောက်ဆုံးဆင်းလေးပေါ့အော်ပါရင်နောက်ဆုံးဆင်းလေးကအော်အတွက်အမတ်တရပဲဆုံးရှုံးသွားတဲ့တံမိုးဓာတ်သူတို့ဘဝတွေကိုရောပြာယူမှာပေါ့ဗျဟုတ်အကိုတေးဥဆောင်တာကောင်းလုံးတော့အော်ကအဲ့ရမှာပေါ့နော်နောက်ဆုံးအော်အဲ့ဘောအဲ့လိုဖြစ်သွားတဲ့အချိန်မှာအကိုရေတေးဥဆောင်တာကဘယ်လိုလဲဆိုသူတို့ပြောတော့ကိုကနားထဲမှာကြားနေရတယ်ကြားနေရတယ်လေကိုအဲ့လိုမျိုးပေါ့ဘယ်လိုပြောရလဲကားရောကားဟိုရောအချိန်မှာအဲ့လိုမျက်ရည်ရောင်ကြားရတယ်သူတို့တေးဥဆောင်တာကိုနားထောင်နေတယ်ကိုကနားနဲ့ပဲနားထောင်နေရတာမှာကိုမျက်ရည်ရောင်ကြားခဲ့ရတယ်ပေါ့နော်ကိုနေဝင်းကိုမင်းဖုံးမြက်ဟိုကကိုကောင်မြတ်ဆန်ကိုထောင်ဆိုင်အကုန်လုံးစီနီယာအကိုလေးအကုန်လုံးတယောက်ဆောင်တော့ကိုကနားနဲ့ပဲနားထောင်နေအောင်မလေးမျက်ရည်တထထထောက်ကြားရတဲ့အထိကိုအရင်တယောက်ဆောင်ကောင်းကြရပေါ့နော်အဲ့လိုမျိုးလေဟုတ်ဒီဇာရိုက်တာရုပ်ရှင်ဇာကားကြီးကဒီဇမလာ22ရက်နေ့ဆိုရင်မြန်မာတနိုင်ငံလုံးရုံနဲ့ပြသမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီမှာလဲစီနီယာအကိုအမကြီးအများကြီးလဲပါတယ်အော်ရုလဲပါတယ်အဲ့တော့အားပေးဖို့အတွက်လဲပြောချင်ပါတယ်ရှင်အားလုံးပဲ